อารมณ์ไม่เหม็งล่ะครับเค้าเนี่ยจนเราก็ได้ไอ้ไซน์หนองไปဖြစ်ပါတယ်ทีนี้จนเราตินเสร็จไปตัวมาปราโลกဖြစ်แม่จองยานี่ก็တော့ปกกูดิဝင်ยาနှောက်เสร็จတယ်လို့ဆိုပြီးတော့ခံယူထားလဲအမျိုးသမီးတွေတယောက်ကိုဒါမောပလာတော့ရောက်ကုသပေးရမှာပဲဖြစ်ပါတယ်အဲဒီဖြစ်ရလေးကိုလည်းကျွန်တော်ရဲ့ပေးသက်တွေကပေးပို့လာတယ်ဗောနော်ဒီနေ့ဒီကိုရေးဒီဖြစ်ရလေးကိုဘာသာပြန်ပေးပါလို့တောင်းဆိုတဲ့သူတွေတော်တော်များလို့ကျွန်တော်လည်းအဲတေချာလေးကြည့်လိုက်တဲ့ခါမှာတော်တော်လေးလည်းဘူးတာလည်းယူစရာလေးအများကြီးပါတယ်စိတ်ဝင်စားစရာလည်းကောင်းလို့အားလုံးလည်းသိရှိရန်အတွက်ပြန်လဲပြီးတော့မျှဝေတင်ဆက်ပေးခြင်းပဲဖြစ်ပါတယ်ကျွန်တော်တင်ဆက်တဲ့နေရာမှာလိုချင်လေးတွေရှိရင်လည်းနားလည်ခွင့်လွတ်ပေးဖို့အားလုံးကိုတောင်းဆိုပါတယ်ခင်ဗျဟုတ်ကဲ့ပါအားလုံးပဲအဲအစင်းသိဖြစ်ပြီဆိုရင်တော့ဒီစီစဉ်လေးကိုအခုပဲစတင်ပြီးတော့ကျွန်တော်တို့ကြီးစုနားဆင်လိုက်ရအောင်ခင်ဗျTilly, Tilly ball, close your eyes now. Someone's walking outside and knocks on the door. အခုဆိုရင်တော့ထိုင်လန်ဆရာကြီးမော်ဘလာကတော့ပုဂ္ဂိုလ်တွေဝင်ရောက်နှောက်ယှက်တာကိုခန်းစားနေရတယ်မိကလေးရဲ့နေတဲ့အိမ်ကိုရောက်လာပြီပေါ့နော်ရောက်လာတဲ့အခါမှာတော့မော်ဘလာကအဲ့ဒီမျိုးသမီးလေးရဲ့ဖခင်ဖြစ်တဲ့သူနဲ့အရင်တွေ့တယ်ဖခင်ဖြစ်တဲ့သူနဲ့အရင်တွေ့တဲ့အခါမှာမော်ဘလာမေးတာပေါ့နော်ကျွန်တော်တယောက်တည်းအိမ်ထဲဝင်နေပြင်ထဲဝင်လို့ဖြစ်ပါမလားတဲ့တော်ကြာနေကျွန်တော်အတူအတေပြုတ်နေဦးမယ်တဲ့သူ့ပုံစံကြည့်ရတာကအယူအတိုင်းပဲဖြစ်နေတာပေါ့နော်စိတ်မထက်တဲ့သူအတိုင်းဖြစ်နေဗဇက်ကလည်းပြောချင်ရတယ်ပြောလက်ကလည်းကတာကွေးနေတာပဲသူဖြစ်နေသလိုနေဖြစ်နေတာပေါ့နော်အဲ့ဒါကြည့်ရမော်ဘလာအိမ်ထဲဝင်လို့ရှိရင်သူ့အတေပြုတ်မှာသူကကြောက်နေလိုက်သေးတယ်ဒါကြောင့်သူကအဲ့လိုမျိုးမေးတာပေါ့နော်အဲ့ဒါပဲအဲ့ဒီဦးလေးကပြန်ပြောတယ်အိမ်ထဲမှာတဲ့လူအတေပြုတ်နိုင်မဲ့ပစ္စည်းလိုတဲ့ကျွန်တော်ဖွက်ထားတယ်သူကလည်းတဲ့လူတွေကိုအတေမပြုတ်ပါဘူးတဲ့မစိုးရိမ်နဲ့တဲ့ရဲဝင်ပဲဝင်လို့ရတယ်ဆိုတာကိုအဲ့ဒီဦးလေးကပြန်ပြောတာပေါ့နော်အဲ့မော်ဘလာထပ်ပြီးတော့သူကတောင်းဆိုလာကျွန်တော်အိမ်ထဲဝင်တဲ့အခါမှာဒီနှက်ရုပ်တွေပါတွေ့ပြီဆိုရင်တော့ကျွန်တော်ကဖြိုဖျက်ပြမှာတော့တဲ့အဲ့ဒါကိုလည်းကျွန်တော်ခွင့်ပြုရမယ်ပေါ့နော်မော်ဘလာအဲ့လိုပြောလာဒါကတော့ထုံးစံတိုင်းပဲပေါ့နော်မော်ဘလာကသူပြောကသွားကုပြီဆိုလို့ရှိရင်အဲ့ဒီအိမ်မှာနှက်ရုပ်တွေနှက်စင်တွေကုွက်ထားတာတွေ့ပြီဆိုလို့ရှိရင်သူကအားလုံးရိုက်ချိုးပြစ်တာသူကဖျားမှတပါတခြားအရာတွေကုွက်တာမော်ဘလာမနစ်တက်ဘူးလုံးဝသူမကြိုက်ဘူးပေါ့နော်ဒါကြောင့်သူ့ရဲ့ဒီလောကမှာလည်းဒီနှက်ပိုင်းဆိုင်ရာဘက်ကိုယုံကြည်တဲ့သူတွေကလည်းမော်ဘလာကိုကြည့်မြတဲ့သူတွေတော်တော်များများရှိတယ်အခက်တာကထိုင်းနိုင်ငံမှာလည်းဒီနှက်ကိုွက်တဲ့သူတွေကအများများလုံးနေပေါ့နော်ဒါကြောင့်မော်ဘလာမှာလည်းအတိုက်ခိုက်တွေကအများပေါ်တယ်အခုဆိုရင်မော်ဘလာကတော့သူအိမ်ထဲကိုရဲရဲဝင်းဝင်သွားပြီနော်အိမ်ထဲဝင်လိုက်တဲ့အခါမှာကျွန်တော်ရဲ့ပေသက်တွေကိုမြင်တွေ့တဲ့အတိုင်းပဲဟိုမျိုးသမီးတွေကလည်းအချိန်တွေကတော်တော်လေးကမော်ဘလာဝင်လာတဲ့အခါမှာစိုးနေပြီပေါ့နော်မော်ဘလာကိုမြင်တဲ့အခါမှာသူကအာငါမော်ဘလာလာနေပြီတဲ့ငါထွက်သွားမှရမယ်တဲ့အဲ့လိုမျိုးသူကပြောတယ်မော်ဘလာလာလာလို့လည်းသူသိတယ်မော်ဘလာမင်းလည်းသိတယ်အဲ့မော်ဘလာတော့ဟောသူကငါတော့သိနေပါလားဆိုပြီးမော်ဘလာအဲ့လိုပြောပြီးတော့မော်ဘလာယင်းနေလိုက်သေးတယ်ပေါ့နော်မော်ဘလာနတ်စင်ကိုသွားကြည့်လိုက်တဲ့အခါမှာနတ်စင်မှာကတော့နတ်စင်ကတော့ဟိနာပဲနတ်ယောက်ကလည်းစုံနေနေတာပဲဖះကြောက်ဆောင်မှာကြတော့ဖះဟိုဒီတတနာနာခက်ခက်နာနာထားထားလာမတွေ့ရဘူးနတ်စင်ကတော့ဟိပြီးတော့အဲ့မှာနတ်ပေါင်းဆုံးလင်းစွာနဲ့အမှပြင့်ညက်နေတာပဲအဲအခုမြေတွေးရတဲ့လောက်နဲ့တည်းကိုပြောရမယ်ဆိုလို့ရှိရင်အဲ့ဒီနတ်စင်ထဲမှာကုမထောင်နဲ့တည်းတည်းပါတယ်ပြီးတော့သွန်မဲကတိရန်တပင်ဆောင်မဲတော်ပါတော့တပင်ဆောင်မဲတော်လည်းပါတယ်ပြီးတော့ဟိန္ဒူနဲ့တည်းရောအစုံလင်းပဲသူကိုကွယ်ထားတဲ့အရာကိုကြည့်ရတာပေါ့နော်ဒီကုမထောင်နိုင်ရုံပါတယ်ပေါ့နော်ကိုကွယ်မှုတွေကအများကြီးကျေပြန့်တယ်ဒီနိုင်ရုံတရုတ်ထဲမှာနေထိုင်းနိုင်ငံမှာကိုကွယ်မှုကအများကြီးကျေပြန့်တယ်သူကြောင့်လည်းဒီနိုင်ရုံကိုလော်ကီအစီအရင်လေးနဲ့စီမံပြီးတော့ကိုကွယ်တာတွေရှိတယ်တို့ကြောင့်လည်းအောက်လန့်တိုက်နေတယ်ပေါ့နော်စီမံပြီးတော့ကိုကွယ်တာရှိတယ်အများကြီးလှုပ်ဆောင်ကြတယ်အဲ့ဒီနိုင်ရုံတရုတ်ထဲနဲ့အဲသူကိုကွယ်ထားတာအဲ့ဒီနိုင်ရုံတွေလည်းပါတယ်အဲတပင်ဆောင်မဲတော်တွေလည်းပါတယ်ဒီဟိန္ဒူနတ်တွေလည်းပါတယ်အစုံပဲကိုကွယ်ထားတာအမမော်ဘလာရောက်လာတဲ့အခါမှာတော့သူ့ရဲ့အချင်းကြီးတော်တော်ကြံမော်ဘလာလည်းအဲ့နရုပ်တင်မြင်လာတဲ့မော်ဘလာအားလုံးကိုသူကရိုက်ချိုးပစ်တာဒါလေးကအိမ်မှာရှိနေတဲ့အရာလေးမျိုးပေါ့နော်လမ်းဘေးမှာပဲရှိနေတဲ့အရာလေးဆိုပြီးအဲ့လိုမျိုးပြောလို့ပြီးတော့မော်ဘလာအားလုံးကိုဖြိုဖျက်ပစ်တဲ့အခါမှာဟိုမျိုးသမီးလေးကလည်းဆက်ရှင်းလက်ငယ်အဲ့လိုသူ့ဟာရဲ့အဲ့လိုလုံးတော့သူမကြိုက်ဘူးဖြစ်ပြီးတော့ပေါ့နော်ငုံတဲ့ဆန်ကန်ဖြစ်လာတာမော်ဘလာကိုလည်းပြန်ခံပြီးတော့ပြောဆဲဆိုအဲ့လိုမျိုးလုပ်တဲ့အခါမှာအဲကိုလေးလည်းရောက်ဖြစ်လာမဲ့အချင်းကြီးတွေမြင်လာတဲ့အခါမှာတော့အဲ့ဒီအားလုံးကသူ့ကိုနောက်ပြန်ကြိုးပေါ့နော်တုတ်ပြီးတော့ထားလိုက်တဲ့အချင်းကြီးတွေဖြစ်သွားတာပေါ့နော်မော်ဘလာလည်းပြောလာပေါ့ဒီနေ့ရုပ်တွေကလည်းအိမ်ရှုပ်တာပဲရှိတယ်ပေါ့နော်ကျွန်တော်အိမ်ထဲဝင်လာတဲ့အခါမှာလည်းဒီနေ့ရုပ်တွေမှာစွန့်ညင်းနေတဲ့အမောင်လောကသားတွေဘာညာလို့မရှိဘူးပေါ့နော်ဒီနေ့ရုပ်တွေကဒီနေ့စင်မှာအယုတ်တိုင်းပဲရှိနေတယ်အဲ့ပေါ်တော့ဒီတကယ်လို့ဒါမော်ဘလာအဲ့ဒီအိမ်ထဲဝင်လာပြီအဲ့ဒီနေရုပ်တွေမှာမမြဲတဲ့အမောင်လောကသားတွေရှိနေပြီဆိုရင်သူ့ရဲ့လက္ခဏာတွေကျွန်တော်ပေးတဲ့သိရတဲ့အတိုင်းပဲပေါ့နော်အိမ်ထဲဝင်ဝင်ချင်းမှာသူကအဲ့ဒီမျိုးမမြဲတဲ့အမောင်လောကသားရှိတယ်ဆိုရင်ရွှေရွှေပေါက်တွေပြန်လာတယ်အော့အန်လာမျိုးတွေဖြစ်လာတယ်ပေါ့နော်အခုမော်ဘလာအဲ့လိုမျိုးလုံးဝမဖြစ်ဘူးအိမ်ထဲဝင်တဲ့အခါမှာအခုဒီမိကလေးဖြစ်နေတာလေမော်ဘလာပြောတာသူစိတ်ကြောင့်ဖြစ်နေတာဒီယာလေးပေါ်မှာဆွဲလန်းတဲ့စိတ်ကြောင့်သူဖြစ်နေတာပေါ့နော်သူကုကွယ်တဲ့ဒီနေရုပ်တွေမှာဆွဲလန်းတဲ့စိတ်ကြောင့်သူဖြစ်နေတာတဲ့သူမှဝင်ရောက်ပုကတ်နောက်ဆက်နေတာဘာမှမရှိဘူးတဲ့ကျွန်တော်ပြောလာကိုယုံကြပေါ့နော်မော်ဘလာဆိုလိုတာကသူများသူ့ကိုအွန်လိုင်းနဲ့တိုက်ထားတာလည်းမဟုတ်ဘူးဒီသူကိုကွက်ထားတဲ့နှက်ရုပ်တွေကသူ့ဝင်ပူးကတ်နေတာလည်းမဟုတ်ဘူးသူ့ရဲ့စိတ်ကြောင့်သူဖြစ်နေတာလို့မော်ဘလာဆိုလိုလာပေါ့နော်အဲကြောင့်မော်ဘလာဒီနှက်ရုပ်တွေကပတ်ဆက်ကုန်တာပဲဖတ်တင်တယ်ပေါ့နော်အားလုံးဖြိုဖျက်ပြစ်တာပဲကောင်းတယ်ပေါ့နော်ဒါတွေမြင်နေပြီးတော့မြင်နေမယ်ဆိုလို့ရှိရင်ဒီမိကလေးကပို့ပြီးတော့စိတ်ခံစားမှုတွေဖြစ်ပြီးတော့ပို့ပြီးတော့အစင်တွေပို့ဆိုးလာမှာဆိုလို့မော်ဘလာအားလုံးကသူကဖြိုဖျက်ပြစ်တာ
พี่ว่ามาบลาทีมยูเตมิลี่เจ้าเจ้าเขาพี่ว่ามีดาบเนาะไอ้ลูกเดียวไปถ้าลูกเดียวลูกตีใหญ่ไอ้ลูกเดียวถ้าการถ้าเลยบลาจ่าเนี่ยลูกมีดาบจะน้องลูกถ้าถ้าลูกพิศลูกเสียงตลาดเล่าจ่าเนี่ยเด็กเป็นสักกูรอตู้ปุ่มอันเดียบเนาะทีมยูเตมิลี่คู่แก่กันละตู้เอเจ้าเจ้าเลยตู้เป็นสักดีกองอันเดียตู้เอพีพีได้ตัวเลยตู้เตมิลี่เป็นสักดีอันเดียตัวอันนี้ยาเด็กเป็นสักดีเจ้าเจ้ายาเด็กเป็นสักดีพีเชียยาเด็กเป็นสักดีพาลีเล่าเลยสุดหรอตัวซีดีเด็กตรงเนี่ยพี่ว่าทีนายกเดียวเลยตัวไล่เวกู้เวไอ้ลมูดีเล่าเดียบว่านักขับเรียนอยู่เลยตัวยังอยู่เลยนักรอดีสิตัวเลยนักรอดีอ่ะตัวเช่าปีละเบย์ยูดีกู้เวยังเป็นลูกพี่เมย์สูรุไอ้ลมูยุ่งจ้าไล่ไปสูรุไอ้นายกเดียบเล่าไปซีจีจีตัวเวลาปีละไอ้มากู้เวละไอ้ลมูดีไล่เล่าเดียบว่าเนาะซีดีตรงเนี่ยนักดีกู้เวเนี่ยตัวมันนับบาตัวเล่าชงเนี่ยว่าไอ้ที่มาเนี่ยตัวประสาทยังกงนะไอ้กู้ลูกพี่ละเลยสูรุตัวเชิงอะไรตัวซีตรงเกี่ยเนี่ยแข่งในชีเนี่ยตัวมาปีละดีนายกเดียวกู้เวเนี่ยจะดีนายกเดียวมาเนี่ยตัวเซ็กมาสวยกันนี่ละมั้งตุ๊กพี่นี่ละก็สีนี่ต้องเกิดเส้นจ้าวสีจ้าวนี่ละจ้าวตุ๊กกูเกิดนายกเดียวมาสีสวยแล้วพี่เปลี่ยนนักรอดีอ่ะเปลี่ยนแล้วสกัดเดียวนายยาวมีดอกสีจ้าวพี่นี่ละจ้าวไอ้หน้าจ้าวอ่ะตัวเปลี่ยนนับเป็นเลยมีดอกกูรู้มีดอกตุ๊กพุชชอนนี่ท่าบ่เนาะแม่งแล้วตัวป้ามาตัวสีเดียวเหมือนยาวปุ๊กกันนี่ละมั้งเขาบุมาบลาเปลี่ยนละก็ถ้าจำมาบลาแล้วไอ้นี่มาสีเด็ดนายกเดียวอารมณ์เราผิวเพี้ยนมาไม่บ่เนาะตัวป้าพี่รู้จักยาลีอ่ะแต่ไอ้ชอบเด็ดน้องปัสสาวะกงจ้าขันดงเวน่าละป้ามาต้องมวยวะเนาะมาบลาอารมณ์มีดอกเปลี่ยนหมอบลาอะไรมีอุตมิลีก็เปล่าวะเนาะลาได้เป็นปกติเวนิดาได้ลาเวนบูซันได้ลาปุกัสซันบ่เนาะหมอบลาเซงขอลาพี่น้องหมอบลาถ้าพี่น้องเปล่าละก็ดีนักเซนนี่มากู้กันหาได้นายกฤษมาแล้วชุดนายกฤษก็อจีดิเป้บ่เนาะไอ้นายกอจีดิจ้ะก็รอหมอบลาก็พ้งจองวนเนี่ยมาตั้วพี่น้องส่งไปไล่บ่เนาะถ้าในไงมาชุดพ้งจองนี่ก็นายกฤษส่งไปในญาติชื่อเนี่ยตะเป็นจีดิเอาดิมาบ่เนาะนายกฤษส่งไปหาละตะยัวลงมาส่งไปหาได้นายกฤษชื่อเนี่ยไอ้นี่ญาติมาตั้วพี่น้องท้าไคนะบ่เนาะหมอบลาเนาะแม่งแล้วตัวบ้ามาตะสิเตยวนยาปุกันนี่น่ะบ่ฮู้จนเอาทีมยูเตมิลี่โอเปี่ยวแก่อย่างลงที่กุปินายเลยบ่เนาะตัวใส่จองผิดนี่ล่ะใส่แจ้มาอีใส่หยองปูดาปูกองซงเลยบ่เนาะแต่บิ่มใส่แจ้มาอีใส่หยองตะชาปูเสียบ่รู้ตู้เอกยาโอตูขอว่าแม่ขอว่าพี่แล้วจนเอาเอกยามาเว้ตู้ลงว่าเปี่ยวแก่ตะตาเลยอธิโอจนกูกูตาไปแม่บ่เนาะมีตาซุวนนี่แหละบ้ามาใส่ไม่ปูเนี่ยใส่ชาละชาล่ะจนเอาได้แท้ไปไล่ลงบ่บลาเปี่ยวล่ะบ่เนาะแต่บิ่มจนเอาได้แท้ไปไล่สุล่ะบิ่มบ่บลาไอ้นี่มยูเตมิลี่เอพากินเอไอ้นี่มยูเตมิลี่โอขอว่าล่ะตู้ยอกจาเราตะชามาเอาละวะเอาละวะอันนี้มีอุตมิดีโอตัวเอกาโบตะขาในจุดตรงพิลกามาลิวยินซงพิฮาวลุไลดาบ่เนาะมอบลาเนาะเอ็มอาร์ซีเนี่ยนายกดิวตัวหนึ่งเนี่ยเอาไหมอันนี้เอ็มอาร์ซีเนี่ยนายกดิวมอบลาอารมณ์ชูเพื่อนนาเดชูเพื่อนไปบ่เนาะมีชูเพื่อนนาเดชูพิคายเนี่ยอารมณ์อันนี้เอ็มซีมาเลยยีกันเนี่ยมาเลยนักการีกู้เกิดทาราวเนี่ยแทบไปรอดด้วยอ่ะเนาะดีนักการยังมาพิมาเดินเต้าแย่หน่ะบ่เนาะไทม์ที่อยู่ลาไปรอดดูข้าไปเนี่ยนักการไทม์นั่งไงมาเลยชูตัวมีมีนักการกู้เกิดได้ตัวดีเลยปอมยานเลยมอบลาไอ้นักการยกดิอารมณ์ว่ายีเนี่ยเสร็จทุกเรื่องนักเปลี่ยนลาได้ครับเจ้ากินุเปลี่ยนลาเรามาแบบดีนายกดีดีนักข่าวดีแทบด้วยโดยเฉพาะสิ่งการสามุแทบเปลี่ยนไปแล้วตัวเปลี่ยนไปแล้วโอ้บ่เนาะโอ้บ่ก็เปลี่ยนเลยยุทธมาสูรบ่เนาะสิ่งจังยุทธสิ่งเปลี่ยนไปแล้วพอเปลี่ยนมาสูรบ่ล่ะอารมณ์โอ้ตัวဖြည့်ရှင်းပြလိုက်တာချိုးဖဲ့ပြလိုက်တာအဲဒါပေမဲ့ဒီမျိုးသမီးလေးမှာအဓိကပြောချင်တာကတော့ဘာမှပြောကဆွဲကတ်နေတာမဟုတ်တာကြောင့်မလို့မော်ပလာလည်းသူ့ရဲ့ရထလန်းပညာလေးနဲ့ကုစရာမလိုတော့ဘူးပေါ့နော်အယူတန်းတန်းပဲမော်ပလာသူ့ရဲ့ဂီတာကိုခေါ်ပါတယ်ခေါ်ပါပြီးတော့ဂီတာမှာလည်းသူ့ကိုပျောက်ကင်းတက်တာတဲ့အထီကိုသူကကုပြီးမှပဲဖြစ်ပါတယ်အဲမော်ပလာကတော့သူ့မှာပေါ့နော်ကေရအကြီးဖွင့်လာတာရှိတယ်ပလာရိတ်တာကေရအဲ့ဒီကေရမှာဆိုလို့ရှိရင်အဖိုးလေးအဖွားလေးသူဆောက်ရှောက်ထားတယ်တကြီးရွယ်ဦးလေးပေါ့နော်စွန်ပြက်ခံအဖိုးလေးအဖွားလေးဆောက်ရှောက်တယ်ပြီးတော့ခုလိုမျိုးဟိုစိတ်ကျမ်းမာရေးသမားလေးကိုလည်းသူကခေါ်ရိုက်ပြီးတော့ပြုဆောက်ရှောက်ထားတယ်အဲပြီးတော့ဒီကုသားတဲ့လူနာလေးကြီးကသူပတ်သက်တဲ့ဗျာတစ်ချက်မှသူမယူဘူးသူကသူ့ရဲ့လုပ်ငန်းတွေအများကြီးရှိတယ်ငါတက်တာလုပ်ငန်းတွေလည်းသူမှာရှိတယ်ထင်တယ်ပြီးတော့ဒီပေးရရလေရတယ် YouTube ကရတယ်အဲရတဲ့ပတ်သက်လေးနဲ့ပြန်လဲပြီးတော့ဒီပတာဟိတအလုပ်တွေမှာသူပြန်ပြီးတော့တုံးချတာပေါ့နော်အဲအဲ့လိုမျိုးတွေလောက်ပါတယ်မော်ပလာအခုဆိုလို့ရှိရင်တော့ဒီဖြစ်ရလေးကတော့ပြီးဆုံးသွားပြီပေါ့နော်မော်ပလာအဲ့ဒီအမျိုးသမီးလေးရဲ့အမျိုးသားဖြစ်တဲ့သူကိုပြောတာပေါ့နော်အဲသူစိတ်မမှန်တဲ့အချိန်တုန်းကရိုက်ထားတဲ့ video တွေရှိတယ်မော်လာလေအဲ့ဒီ video တွေကိုလည်းဖြတ်မပြေနဲ့တိတ်ထားတဲ့ဖြတ်မပြေဘူးတဲ့တိတ်ထားတယ်တဲ့အေးတိတ်ထားပေါ့နော်အဲ့ဒီ video တွေကအဲ့ဒီအမျိုးသမီးလေးပြန်ကောင်းလာတဲ့အခါကျရင်လည်းအဲ့ဒီ video တွေသူ့ပြန်ပြပေးပေါ့နော်အဲ့တစ်ချိန်ကသူအလက်လောက်ထိအောင်စိုးသန်းကဗလားဆိုတော့သူ့ကိုသူသိအောင်လို့အဲ့ဒီ video တွေကိုသူ့ပြပေးပေါ့နော်ပြန်ကောင်းလာတဲ့အခါမှာအဲ့လိုပြမှသာသူဖြစ်တဲ့ဖြစ်ရတဲ့သူသိရှိပြီးတော့ဘလောက်အောင်ချက်ပူကောင်းလဲဆိုတော့ပုံကိုယ်ကိုပြန်လဲပြီးတော့စင်ကျင်နိုင်ပြီးတော့နောက်နောက်ခုလိုမျိုးအမားတွေထပ်ပြီးတော့မကျွလွန်အောင်လို့ပေါ့နော်3ပေးတဲ့အနေနဲ့အဲ့ဒီ video တွေကိုပြပေးပါဆိုပြီးတော့မလားပြောလာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးတဲ့အဖြစ်လေးကလည်းဒီညလေးပြီးဆုံးသွားပါပြီခင်ဗျဒီ season လေးကိုအဆုံးထိအောင်ရရှိပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်တင်ဆက်တဲ့နေရာမှာလိုချက်လေးတွေမားလေးတွေပါခဲ့ရင်လည်းနားလည်ခွင့်ပေးဖို့အားလုံးကိုတောင်းဆိုပါတယ်ခင်ဗျဟုတ်ကဲ့ပါကောင်းသောညလေးဖြစ်ပါစေခင်ဗျအားလုံးပဲ good night ပါ